အမျိုးသားများကကွယ်ရေးတပ်ဖွဲ့ KNDF ကဖွဲ့စည်းတည်ထောင်လာတာတနည်းပြချိန်မှာတော့အမျိုးသမီးကကွယ်ရေးတက်ခွဲတစ်ခုကိုဖွဲ့စည်းနိုင်ခဲ့ပါတယ်။ဒီအမျိုးသမီးတက်ခွဲကိုဘလို့ရည်ရဲ့ချက်တင်နဲ့ဖွဲ့စည်းခဲ့တာလဲ။အမျိုးသမီးစစ်တီဘလောက်ပါလဲ။တို့တို့ရဲ့အကြောင်းတွေကိုစိုးပွေးရတင်ဆက်ပေးထားပါတယ်။ကျွန်တော်တို့ပြားပြည်နယ်မှာလည်းဒီနှစ်မှာမြို့သမီးအားစုတွေကနေပြီးတော့မှလည်းရရလက်လက်နဲ့ကိုကျွန်တော်တို့စစ်အာဏာရှင်ကိုတော်လှန်နေခြင်းဖြစ်ပါတယ်။စစ်အာဏာရှင်အောက်မှာစစ်အာဏာရှင်အမြင့်ဖြုတ်ချရေးမြို့တော်လှန်ရေးမှာလမ်းမော်ဆန္ဒပြတောင်းဆိုမှုတွေကနေစစ်တပ်ရဲ့လူမဆန်တဲ့လုပ်ရက်တွေကြောင့်လူငယ်အများစုကလက်နက်ကင်တော်လှန်ရေးဘက်ကိုရောက်လာကြပါတယ်။ဒီလက်နက်ကင်တော်လှန်ရေးကဂရင်းနီပြည်နယ်ထဲမှာလည်းအတော်အားကောင်းခဲ့တယ်လို့တော်လှန်ရေးအရှိန်ကလည်းမြင့်တက်လာခဲ့တယ်လို့ဆိုပါတယ်။တိုက်ပွဲတွေရာရှိမှာပဲနင်းနီးကက်ကက်မှာဖြစ်လာနေပြီးတိုက်ပွဲတွင်ကစစ်ရေးလှုပ်ရှားမှုတွေနဲ့ရင်းနှီးလာလို့လူငယ်တွေကကိုယ့်ရဲ့ရှိမှာထိခိုက်ဒဏ်ရာရတာတွေနေ့တိုင်းမြင်လာပြီးနောက်ပိုင်းဒီတော်လန်ရင်းမှာမျိုးသမီးတွေလည်းပါဝင်ဖို့ကိုယ်တိုင်ပါဝင်ဖို့လိုပြီးဆိုတဲ့အသည့်ဟာမျိုးသမီးစစ်သည်တယောက်ဖြစ်ဖို့တွန်းအားပေးခဲ့တာလို့ဆိုလာသူကတော့ KNDF တပ်ရင်းကမျိုးသမီးတက်ခွဲမှုအင်ဂျလစ်မျိုးပဲဖြစ်ပါတယ်။ဆိုတော့ကျမတို့တိုက်ပွဲကျမတို့ကဒီကာယပိုင်းမှာပါဝင်လာတော့မယ်တော်မဲ့တော်မှာဖြစ်တဲ့အတွက်ကြောင့်ပေါ့ဒီရှစ်တန်တိုက်ပွဲမှာစစ်မြေပြင်မှာအဆင်သင့်ဖြစ်နေဖို့အတွက်ဆိုပြီးတော့အမ်ဒီစစ်ဒီတင်တန်းမှာကျမတို့ထမင်းစားနေချိန်မှာပဲဖြစ်ဖြစ်ပေါ့နော်ထမင်းစားနေချိန်မှာရောညတကောင်အိမ်မော်ကြနေတဲ့အချိန်မှာရောအမ်သူတို့ကဘာမှကြူတိပီးချိန်မရှိဘဲနဲ့တနက်ဖောက်တာဒီမိုင်းခွဲတာဒီပေါ့နော်ကျမတို့ရဲ့ဘေးပတ်ဝန်းကျင်မှာတကယ်ရန်သူတွေဝိုင်းထားခံရတယ်လို့မျိုးအဲ့လိုလေ့ကျင့်ပြီးခဲ့ KNDF ကတက်ခွဲကိုမတူညီ क्वे ပြတဲ့လူမျိုးစုတွေအပြင်လူငယ်အများစုနဲ့ဖွဲ့စည်းပြီးဆရာနာရှင်တော်လန်ရို့ပါဝင်ဆင်နွှဲဖို့ဖွဲ့စည်းခဲ့တာဖြစ်တယ်လို့သိရပါတယ် KNDF ရဲ့တက်တန်တစ်နှစ်ပြည့်လာတဲ့နောက်မှာတော့ KNDF တက်ရင်ငားမှာမျိုးသမီးတက်ခွဲတစ်ခွဲကိုစတင်ဖွဲ့စည်းခဲ့ပါတယ်အဲ့ဒီတက်ခွဲမှာမျိုးသမီးစစ်သည်အယောက်60ကျော်ပါဝင်တယ်လို့သိရပါတယ်အမျိုးသမီးတက်ခွဲဖြစ်ပေါ်လာရတဲ့အကြောင်းရင်းနဲ့ပတ်သက်ပြီး NUG အစိုးရတရားစတာနဲ့တဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးဝန်ကြီးဌာနရဲ့ဒုဝန်ကြီးလည်းဖြစ် KNDF ဦးဆောင်ကော်မတီဝင်တူဖြစ်တဲ့ခွန်ဘီထူကခုလိုပြောပါတယ်ဒီအတော်လိုင်းရင်မှာအင်းနဲ့အားနဲ့ပါဝင်တိုက်ခိုက်နိုင်ဖို့အတွက်ကိုကျွန်တော်တို့မြို့မီတက်ခွဲတွေကိုဟိုလှုပ်ချင်ဖြစ်ပါတယ်ပေါ့နော်ဆိုတော့ဒီဟာကစစ်ကူးရင်တက်တက်မဟုတ်ဘူးဒါမို့လည်းဒီအမျိုးသမီးတွေကအာဒီတန်းသူခွင့်ရေးပေါ့နော်ပြောတဲ့နေရာမှာလည်းပေါ့နော်ကိုနိုင်ရဲ့တောင်းကိုယူရဲဆိုတာကိုပြတ်သားနိုင်ဖို့အတွက်ပေါ့နော်ဒါဒီတက်ခွဲကိုဖွဲ့တာဖြစ်ပါတယ်ပေါ့နော်ဆိုတော့ကျွန်တော်တို့ဒီမြို့သမီးတက်ခွဲတွေပို့တော့လက်ရှိပေါ့နော်ပံ့ပိုးမှုတွေကိုဆက်လုပ်သွားဖို့ရှိပါတယ်ကျွန်တော်တို့ဟိုရဲ့တိုင်ရင်ထက်ကလက်နေတွေပေါ့နော်အပြင်ကျွန်တော်တို့ဟိုဖက်ကနေပုံမှန်ပေါ့နော်ချုပ်တော့လက်နေတွေကိုလည်းဖြစ်ဆက်ပြီးမှပေါ့နော်ပံ့ပိုးတော့ဖို့အဲ့လိုစဉ်မှုတွေရှိတယ်လို့ဒီတက်ခွဲနဲ့အတူပေါ့နော်နောက်ပိုင်းခြားတော့တိုက်ရင်တွေကိုလည်းပေါ့နော်မြို့သမီးသက်သားတွေမြို့သမီးတက်ခွဲရေးသမားတွေကိုပေါ့နော်သူတို့လည်းအမြင့်တင်ပေးမဲ့အစီအစဉ်တွေကိုလည်းကျွန်တော်တို့ဆက်ပြီးမှလုပ်မှာဖြစ်ပါတယ်ပေါ့နော် KNDF တပ်ရင်းကအမျိုးသမီးတပ်ဖွဲ့ဝင်တွေဟာစစ်တင်တန်းနဲ့ကြက်ခိုင်ရင်တင်တန်းတွေကိုမျိုးသားတပ်ဖွဲ့ဝင်တွေနဲ့တန်းတူပင်ပင်ပန်းပန်းခက်ခဲတင်ယူရတယ်လို့ဆိုပါတယ်စစ်တင်တန်းအပြင်ဦးဆောင်မှုတင်တန်းတွေကိုလည်းတက်ခဲ့ရတယ်လို့သိရပါတယ်တချို့ဆိုရင်ခုကယောက်ျားလေးယောက်ျားလေးလို့ပြောအမျိုးသားရဲဘော်တွေနဲ့ရှစ်တန်းကင်းမှာအတူပါဝင်ပေးတာမျိုးပြီးတော့ဒီချစ်တွေ့တိုက်ပွဲဖြစ်ပွားတဲ့ဈေးဝါဒီမှာဆိုရင်ဒီလုံချုံရေးပြန်ယူပေးတာမျိုးပေါ့เนาะတချို့ဆိုရင်ဒီကျမတို့မပြောတတ်အောင်စစ်ကောင်စီထဲကစစ်ကောင်စီဖက်ကနေမိုင်းကြီးထောင်ခဲတာထောင်ခဲမလားပေါ့ဒါလည်းမျိုးကဒီဈေးဝါပြည်သူတွေလုံချုံရေးအတွက်ကျမတို့လုံချုံရေးယူခဲရတာတွေရှိရယ်နောက်ဒီမှာလည်းကျမတို့ရှင်းဆက်လောက်ဆောင်ဖို့လုပ်ငန်းတွေလည်းအများကြီးရှိရပါတော့เนาะဆိုဥပမာဒီနယ်မြေရှင်းလင်းရေးတို့မိုင်းရှင်းလင်းရေးတို့ပြီးတော့ဒီစနိုက်ပါမစ်ရှင်တို့မှလည်းအမျိုးသမီးတပ်ဖွဲ့တွေကဒီအမျိုးသားရဲဘော်တွေနဲ့အတူပူးပေါင်းပါဝင်သွားဖို့ရှိတယ်ပေါ့เนาะ KNDF တပ်ရင်းငါကအမျိုးသမီးတပ်ခွဲမှုအင်ဂျင်လစ်မှုကဆရာနာမသိန်းခင်ကချောင်းဆရာမတယောက်ပဲဖြစ်ပါတယ်CDM လို့ရင်စစ်ဆောင်ပြည်သူတွေကိုကူညီရင်းစစ်ဆောင်ကလေးတွေကိုပညာသင်ကြားပေးရင်းနဲ့ပဲဆရာနာရှင်ကပြည်သူတွေကိုရက်ဆက်စွာဖိနှိပ်တက်ဖြတ်တာတွေတွေ့လာတဲ့အခါလက်နက်ကတော်လန်ရေးမှာပါဝင်ဖို့ဆုံးဖြတ်ခဲ့တယ်လို့မအင်ဂျလစ်မူကပြောပါရယ်မြို့သမီးတက်ဖွဲ့ဝင်60ကျော်ပါဝင်တဲ့အဲ့ဒီမြို့သမီးတက်ခွဲဟာမြို့သားတက်ဖွဲ့ဝင်တွေနဲ့ဒန်းသူစစ်ကောင်စီကိုတိုက်ပွဲဝင်နေကြတဲ့
အမျိုးသမီးတွေရဲ့အခမ်းအနားပုံမမြင်မလာစေဖို့ရည်ရွယ်တယ်လို့ဆိုပါရယ်ခန်ဒီအက်ဖ်တရင်ကပထမဆုံးအမျိုးသမီးတက်ခွဲပေါ်ထွက်လာခဲ့ပြီးနောက်ပြိုမီတို့တော်လန်ဆယ်မွန်ငါတို့အိမ်ပြန်ဆွဲကမ်ပိန်းကိုဇူလိုင်လ၁ရက်နေ့ကနေဇူလိုင်လ၂၀ရက်နေ့ထိပြုလုပ်နေပါရယ်ဒီကမ်ပိန်းမှာအရေးပေါ်လူအနေနဲ့ကာကွယ်ရေးပစ္စည်းတွေဝယ်ယူနိုင်ဖို့အတွက်ယူရပြီးပြည်ထောင်ချီမှနေတ